Okay, share videoမှာတော့ cinema 4D နဲ့ပတ်သက်တဲ့ interface လေးတွေကိုအားလုံးပဲလေ့လာပြီးတော့လုပ်ယူစားပါတယ်။ဒီနေ့ဗီဒီယိုမှာတော့ဒီ cinema 4D software ကိုသုံးတဲ့အခါမှာအရေးကြီးတဲ့ tools တွေအကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်။ cinema 4D software ရဲ့ tools တွေကတော့တကယ်တမ်းပြောရမယ်ဆိုတော့နည်းနည်းလေးတော့များပါတယ်။ဒါပေမဲ့များတယ်ဆိုပေမဲ့ဖြစ်မနေအများဆုံးသုံးပြရတဲ့ tools တွေကတော့သိအများကြီးမရှိပါဘူးเนาะ။အဲ့ဒီအများကြီးမရှိတဲ့ဖြစ်မနေအများတန်းသုံးနေရမယ့် tools တွေကိုအဓိကအရေးပါတဲ့ tools တွေအကြောင်းကိုဒီနေ့ဗီဒီယိုလေးမှာတော့ပြောပြပေးသွားမှာဖြစ်ပါတယ်။အားကြောင့်မလို့ကျွန်တော်နဲ့အတူတူဒီ cinema 4D software တွေကိုတွားရောက်ပြီးတော့လေ့လာကြည့်ကြရအောင်။ Okay အခုဆိုရင် cinema 4D ရဲ့ tools လေးတွေနဲ့ပတ်သက်ပြီးတော့ရှင်းပြခြင်းပါတယ်။ horizontal toolbar ကိုကျွန်တော်တို့အရင်ဆုံးကြည့်လိုက်မယ်ဆိုရင် horizontal toolbar မှာအရင်ဆုံးမြင်ရမှာတော့ဒါ live selection ဆိုတဲ့ tool လေးဖြစ်ပါတယ်။ဒီ live selection ဆိုတာကလေးကတော့ဘာလဲဆိုတော့လောလောဆယ်ကတော့ပြောပြဖို့မရသေးပါဘူး။သူကဘာကြောင့်လဲဆိုတော့ဒီပေါ်မှာ object တွေရှိတဲ့အခါကျမှဒီ live selection tool လေးနဲ့ live ထောက်ပြီးတော့မှကိုမြင်ရတဲ့နေရာမှာ live ထောက်ပြီးတော့မှ selection မှတ်ဖို့အတွက်အသုံးပြုရတာဖြစ်ပါတယ်။ live selection tool တွေကဒီပေါ်မှာ object တွေရှိနေမယ်ဆိုရင်ကျွန်တော် selection နဲ့ live မှတ်လို့ရတာပေါ့နော်။ပြီးတော့ရင်ဒီမြင်ရတဲ့အပေါင်းလက္ခဏာပုံစံလေးကတော့ move tool လေးဖြစ်ပါတယ်။ move tool ဆိုတာတော့ဒီပေါ်မှာရှိတဲ့ object တွေကိုဘယ်ညာအပေါ်အောက်ရွှေ့ဖို့အတွက်ကိုကျွန်တော်တို့ကအသုံးပြုရတဲ့ tools လေးဖြစ်ပါတယ်။ဒီ move tool လေးနဲ့ကျွန်တော်တို့ကဒီပေါ်မှာရှိတဲ့ object တွေကိုကြိုက်ရ object ကို select မှတ်ပြီးတော့ဒီ move tool လေးနဲ့နေရာရွှေ့လို့ရဖို့အတွက်လုပ်ထားဖြစ်ပါတယ်။ပြီးသွားရင် move ပြီးရင်ကျွန်တော်ပါရှိလဲဆိုတော့ scale ဖြစ်ပါတယ်။ scale ကတော့ scale ဆိုတာတော့အရွယ်အစားဖြစ်ပါတယ်။ဒီလိုပဲဒီပေါ်မှာရှိတဲ့ object ခုခုကိုကြိုက်ရကိုကျွန်တော်တို့ကအရွယ်အစားတွေကိုကျွန်တော်တို့ကအကြီးအသေးမျိုးစုံလုပ်လို့ရပါတယ်။ပြီးရင်ဒီဘက်ကကျတော့ rotate tool ဖြစ်ပါတယ်။ rotate tool ကျတော့အဲ့လိုပဲခုနselect မှတ်ထားတဲ့ object ကိုလှည့်ပတ်ပြီးတော့ရွှေ့ပြောင်းမှုအတွက်ကိုအသုံးပြုရခြင်းဖြစ်ပါတယ်။ Okay ဒီဘက်ကနေရာလေးကတော့ဘာလဲဆိုတော့လက်ရှိ select မှတ်ထားတဲ့ဟာလေးကိုပြပေးတယ်။နောက်ဆုံး select မှတ်ထားတဲ့ဟာတွေကိုလည်းပြန်ရွေးလို့ရပါတော့။ခုနကျွန်တော်တို့ရွေးခဲ့တဲ့ခုနကကျွန်တော် tools တွေမှာရွေးခဲ့တဲ့ဟာတွေကိုပြန်ရှာပြီးတော့ကျွန်တော်ပြန်သွားပြီးတော့တန်းရွေးလို့ရတယ်ပေါ့နော်။ပြီးသွားရင်ဒီမှာတော့ဘာလဲဆိုတော့ XYZ exist တွေဖြစ်ပါတယ်။ exist tool တွေကတော့ဒါဘယ်မှာသုံးတဲ့တာလဲဆိုတော့ခုနလိုမျိုးပေါ့နော်ဒီ object တစ်ခုကို select မှတ်ပြီးတော့ရွှေ့မယ်ဆိုရင်ကျွန်တော် x ဒီမှာဆိုတော့ xyz coordinate xyz coordinate ဆိုတာကျွန်တော်3 dimension ပေါ့နော် x က x ဆိုတဲ့အလျားရယ် y ဆိုတဲ့အမြင့်ရယ် z ဆိုတဲ့အရှေ့နောက်ပေါ့နော်အရှေ့နောက်လို့ကျွန်တော်ပြောလို့ရပါတယ် depth ပေါ့နော်ဒါအရှေ့နောက်နီးဝေးအဲ့3မျိုး dimension 3ခုသလုံးကိုကျွန်တော် select မှတ်ထားတယ်တကယ်လို့ကိုက x direction ကိုပဲလှုပ်ချင်တယ်ပေါ့နော်ဒီ move ရွှေ့ရှားတာကိုပဲဖြစ်စေခုနလို scale ရွယ်စားကြည့်တာပဲဖြစ်စေ rotate လှည့်ဖို့ပဲဖြစ်စေပေါ့နော် x exist တိုင်းကိုပဲလှုပ်ချင်တယ်ဆိုရင်ဒီဘက်ကကျွန်တော် y နဲ့ z ကိုဖျောက်ထားလိုက်မယ်ဆိုရင်ကျွန်တော် x တစ်ခုတည်းပဲလှုပ်ပေးမယ်အဲ့လိုပဲကျွန်တော် y တစ်ခုတည်းကိုပဲကျွန်တော် effect ဖြစ်ချင်တယ်ကျွန်တော် x နဲ့ z နဲ့ကိုမတက်ရောက်စေချင်ဘူးဆိုရင်လည်း y တစ်ခုတည်းမှတ်ထားလို့ရတယ်ပေါ့တကယ်လို့ x y z သုံးခုစလုံးမှတ်ထားမယ်ဆိုတော့ x ကော y ကော z ကောကိုကျွန်တော်တက်ရောက်စေမှာဖြစ်ပါတယ်။ Okay ဒီဘက်ကတော့ဗာလဲဆိုတော့ coordinate system ဖြစ်ပါတယ်။ဒီဟာလေးကတော့သူက wall coordinate system နဲ့ object coordinate system ဆိုပြီးတော့နှစ်မျိုးရှိပါတယ်။လောလောဆယ်ဒီမှာယူထားတာကတော့ဒါ object coordinate system ကိုယူထားတာဖြစ်ပါတယ်။တကယ်လို့အဲ့မှာနောက်တစ်ခုရွေးမယ်ဆိုတော့ဒါ wall coordinate system ဖြစ်ပါတယ်။ဒီဟာလေးကနောက်ပိုင်း modeling လုပ်တဲ့နေရာကြရင်အသေးစိတ်ရှင်းပြမှာပိုပြီးလွယ်ကူမှာဖြစ်ပါတယ်။လောလောဆယ်ဒါကတော့ coordinate system နှစ်ခုရှိတဲ့အထက်မှာတိုက်တာကိုရွေးဖို့အတွက်လိုပဲလောလောဆယ်မှတ်သားထားလို့ရပါတယ်။ပြီးသွားရင်ဒီဘက်က3ခုကတော့ကျွန်တော် render နဲ့ပတ်သက်တဲ့အကန့်တွေဖြစ်ပါတယ်။ render လေးမှာအမျိုးမျိုးရှိပါတယ်။ဒါကတော့ render view ဆိုတာတော့ဒီမှာကျွန်တော်ဆွဲထားတဲ့ဟာလေးတွေကိုခဏကြည့်ဖို့အတွက်ကိုကျွန်တော်နှိပ်ကြတဲ့ render view ဖြစ်ပါတယ်။ဒီမှာကိုတစ်ခုခုဆွဲထားပြီးတိုင်းကိုတစ်ခုခု model လေးတွေကိုဆွဲပြီးတိုင်းကျွန်တော် render final render လုပ်တဲ့အခါကျရင်ဘယ်လိုပုံထွက်မလဲဆိုတာကိုဒါကြည့်ဖို့အတွက်ကိုသုံးရတာဖြစ်ပါတယ်။ shortcut ကတော့ control R လို့သူရေးပြထားတာကိုတွေ့ရပါလိမ့်မယ်။ဒီဘက်မှာထောက်လိုက်မယ်ဆိုရင် render to picture viewer ဆိုတာလေးကိုပေါ်ပါလိမ့်မယ်။အဲ့ဒါကတော့သူကဘာလဲဆိုတော့ဒီထဲမှာကျွန်တော်တို့ကနောက်ဆုံး final အနေနဲ့ကျွန်တော် render လုပ်တော့မယ်ဆိုရင်သူ့ကိုနှိပ်ရမှာဖြစ်ပါတယ်။ဒီထဲမှာတခြားသော setting တွေလည်းရှိပါသေးတယ်။ဒီ render quick နဲ့လုပ်မှာလားနောက် preview အနေနဲ့ပဲလုပ်မှာလားစသဖြင့်ပေါ့နော်။ဒီ tools ကကြတော့သူဘယ်ချိန်မှာလဲဆိုတော့project တစ်ခုလုံးပြီးသွားတဲ့အချိန်မှာအစမ်းကြည့်ဖို့လို့ပါလို့အစမ်းကြည့်ပြီးနောက်တော့ final render လုပ်ဖို့ဆိုတဲ့အချိန်မှာအသုံးပြုရတဲ့ tools လေးဖြစ်ပါတယ်။ဒီဘက်ကတော့ကျွန်တော် render setting ဖြစ်ပါတယ်။ render setting ကတော့ animation project ဖြစ်စေနော် model project ပဲဖြစ်စေပေါ့နော် final အချောသက်ထုတ်လုပ်ခံနေကြရင်ဒီ render setting ထဲမှာကိုလို setting တွေကိုချိန်ဖို့အတွက် render setting ဖြစ်ပါတယ်။ Okay ဒီဘက်ကတော့ကျွန်တော်တို့က object tool တွေဖြစ်ပါတယ်။အဓိကတော့ကျွန်တော်သူကနေစပြီး modeling လုပ်မယ်ဆိုရင်တော့ဒီ tools ကနေစပြီးတော့လုပ်ရမှာဖြစ်ပါတယ်။သူကနေစပြီးတော့ပဲကျွန်တော်ဒီအောက်မှာရှိတဲ့ arrow လေးကိုကျွန်တော်ဖိတိုက်မယ်ဆိုရင်ထပ်ပြီးတော့
အများကြီးပါပါတယ်သူက tube တွေကုန်းတွေ cylinder တွေစသဖြင့်ပေါ့နော် geometry ဆိုင်ရာနော်ပုံသဏ္ဍာန်တွေမျိုးစုံပါလိမ့်မယ်အဲ့ဒါအောင်မှဒီပေါ်မှာအခြေခံပြီးတော့ tube များသောအားဖြင့်တော့ကျွန်တော် tube ကိုအခြေခံပြီးတော့မှကိုလိုချင်တဲ့ model လေးတွေကိုဆွဲသားလေ့ရှိကြပါတယ်နောက်တခြားသောကုပပုံစံတွေကိုလည်းကျွန်တော်တို့ကသုံးဆွဲရတာမျိုးတွေလည်းအခါအားလျော်စွာရှိတတ်ပါတယ်ဒါတွေက modeling ကြရင်ကျွန်တော်တို့သိစိတ်ရှင်းပြပါမယ်ပြီးသွားရင်နောက်ထပ်ဒီဘက်ကကျတော့ဗာလဲဆိုတော့ supply ဖြစ်ပါတယ်ဒီ supply ဆိုတာကတော့ဘာအတွက်သုံးတာလဲဆိုရင်ဒီကငင်းချောင်းလေးတွေပေါ့နော်ဒီငင်းချောင်းလေးတွေဆွဲဖို့အတွက်ကိုသုံးရတာဖြစ်ပါတယ်သူကသူ ready made လုပ်ထားပြီးသား shape လေးတွေရှိပါတယ် circle တို့ helix တို့ star တို့လိုမျိုးပေါ့နော်ဒါ flower တို့စသဖြင့်ပေါ့နော်ဒါ ready သူရှိပြီးသား shape တွေရှိသလိုကိုလိုချင်သလို shape မျိုးဆွဲချင်တယ်ဆိုလဲကိုလို free hand တို့လို bezier တို့လို b supply တို့လိုမျိုးပေါ့နော်မျိုးစုံကိုဆွဲချင်သလိုဆွဲလို့ရတဲ့ပုံစံမျိုးတွေလည်း tools လေးတွေလည်းရှိပါတယ်ပေါ့နော်အဲ့ပုံမှာကျွန်တော်တို့ကဒီငင်းချောင်းလေးတွေနဲ့ shape ပုံသဏ္ဍာန်လေးတွေကိုဆွဲပြီးတော့မှဒါ 3D ပုံစံဖြစ်အောင်ရုပ်ကြွဖြစ်အောင်ကျွန်တော်တို့ model တိဆောက်ကြတာမျိုးတွေစတဲ့နည်းစနစ်လေးတွေလည်းနောက်ပိုင်းပါလာမှာဖြစ်ပါတယ်အဲ့ဒါကို supply modeling အခန်းကဏ္ဍတွေကြောင်းရင်ထပ်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်ဒီဘက်မှာကျတော့ဘာရှိလဲဆိုတော့ဒီဟာလေးကတော့ nub tube တွေစုဝေးထားတဲ့အုပ်စုဖြစ်ပါတယ်ဒီထဲမှာဆိုတော့ nub မျိုးစုံရှိတယ် NURBs လို့ခေါ်တယ်ကျွန်တော်အလွယ်တော့ nubs လို့ပဲမှတ်သားလို့ရပါတယ်ဒီမှာဆိုရင် hyper nubs extrude nubs စသဖြင့်ပေါ့နော် nub မျိုးစုံရှိပါတယ်အဲ့ nub တွေကလည်းသူကအသုံးတဲ့နော် modeling လုပ်တဲ့နေရာမှာတိတ်ကိုအသုံးတဲ့ tools လေးတွေဖြစ်ပါတယ်နောက်ပိုင်းကျရင်ပြောပြပေးသွားမှာဖြစ်ပါတယ်ပြီးသွားရင်ဒီမှာဆိုရင်တော့ဒါ arrays နဲ့ပတ်သက်တယ်သူလည်း object 2တွေပါပဲဒီကတော့ကျွန်တော် effector တွေပေါ့နော်ခါကျရင်တော့ animation အတွက်ပဲဖြစ်စေနောက်အချို့သော complex model တွေပေါ့နော် complex model တွေကြာရင်တော့ဒီလိုမျိုးဒီ tools လေးတွေကိုသုံးခြင်းအပြင်တော့ခက်ခက်စစ်လှုပ်ဆောင်ကြမလို့ပဲねလွယ်လွယ်ကူကူလေးလုပ်လို့ရတဲ့အားမျိုးတွေရှိပါတယ်အဲ့အတွက်ကိုကျွန်တော်တို့ကအသုံးတဲ့ပါတယ်ပေါ့နော်ပြီးသွားရင်ဒီဘက်ကတော့ deformer အုပ်စုဖြစ်ပါတယ်ဒီ deformer အုပ်စုတွေကကြတော့အဓိက animation တွေအတွက်ကိုပို့ပြီးတော့အသုံးတဲ့တယ်လို့ပြောလို့ရပါတယ် animation လုပ်တဲ့အခါကျရင်ဒီ deformer အုပ်စုလေးတွေကပို့ပြီးတော့အဆင်ပြေအောင်သူလုပ်ပေးနိုင်ပါလိမ့်မယ်နောက် modeling အတွက်မှာဆိုရင်ဒီ brand တို့ bug တို့ဘာတို့ကအသုံးတဲ့တာမျိုးလေးတွေလည်းရှိပါတယ်ဒီ format တွေကတော့ကျွန်တော်တို့ကအထူးပြုလုပ်ချက်ပေါ့နော်အထူးသဖြင့်ဒီ model တွေကိုကျွန်တော်တို့ animation လုပ်တဲ့ချိန်မှာပို့ပြီးတော့အသုံးတဲ့တာကိုတွေ့ရပါလိမ့်မယ်ပြီးသွားရင်သူ့ရဲ့ညာဘက်မှာရှိတာကတော့ကျွန်တော်တို့ကဒီ sky တို့ flow တို့အုပ်စုပေါ့နော်အဓိကတော့သူ့ရဲ့ background တွေ foreground တွေ environment เนาะပတ်ဝန်းကျင်ပုံစံမျိုးလေးတွေထည့်ဖို့အတွက်เนาะဆိုရင်တော့ဒီကောင်လေးတွေကိုသုံးရတာများပါတယ်ကျွန်တော်တို့ကဒီ flow ဆိုရင်ကြမ်းခင်းတို့မြေပြင်တို့အဲ့လိုမျိုးတွေကျွန်တော်ပြုလုပ်ဖို့အတွက်ပေါ့နော်ပြီးသွားရင်နောက်တဲ့ sky ကောင်းကင်ရဲ့အမျိုးမျိုးပေါ့နော်ပြီးသွားရင် environment သူ့ရဲ့ပတ်ဝန်းကျင်မှာရှိနေတဲ့အရာဝတ္ထုအရာခတ်သိမ်းတွေပေါ့နော်အဲ့ဒါမျိုးလေးတွေကိုကျွန်တော်တို့ဖန်တီးလို့ရပါတယ်ပြီးသွားရင်သူ့ရဲ့ညာဘက်မှာရှိတာတော့ camera အုပ်စုဖြစ်ပါတယ်အဲ့တော့ခုနကလိုကျွန်တော်တို့က modeling ဆွဲပြီး animation လုပ်ပြီးတဲ့ဟာတွေကိုကျွန်တော် camera နဲ့အပြင်မှာလိုပဲပေါ့နော်အပြင်မှာကျွန်တော်တို့ရုပ်ရှင်ရိုက်သလိုမျိုးပဲ video ရိုက်သလိုမျိုးပဲဒီထဲမှာလည်း camera နဲ့အဲ့ဒီခုနကကိုလုပ်ထားတဲ့ animation လေးတွေကိုရိုက်ရပါတယ်အဲ့တော့ camera ပေါ်မှာလည်းမူတည်ပြီးတော့ကိုလိုသလိုပေါ့နော် camera ကိုဘယ်လိုသွားမလဲဆိုတဲ့ပုံမှာမူတည်ပြီးတော့လည်းကျွန်တော်ဒီထဲမှာလုပ်ယူရတာဖြစ်ပါတယ်ဒီကတော့တဘောကတော့ 3D ဆိုတော့ကျွန်တော်တကယ် wall တစ်ခုလိုပဲသတ်မှတ်လို့ရပါတယ်ဒီ wall တစ်ခုမှာခုနလို object တွေများစွာရှိမယ်ကိုလိုသလိုပေါ့နော်ဒီ full 3D တို့ဘာလို့ဆိုရင်တော့သူကသူမြေကြီးတွေရှိမယ်တောင်တွေရှိမယ်သစ်ပင်တွေရှိမယ်အိမ်တွေရှိမယ်အဲ့မှာတခြားသော character animation တွေလည်းရှိမယ်အဲ့ဒါကိုမှကျွန်တော်တို့ခုန camera လေးနဲ့အပြင်မှာလိုပဲကျွန်တော်ရိုက်ကူးရမယ်ပေါ့နော်အဲ့လိုမျိုးလေးတွေကိုလုပ်ဖို့တက်ကိုဒါ camera အုပ်စုဖြစ်ပါတယ်ပြီးတော့သူ့မှာနောက်ထပ်ဂျာဘက်မှာပါရှိလဲဆိုတော့ lighting ဖြစ်ပါတယ်ခုနလိုမျိုးကျွန်တော်တို့ကအပြင်မှာလိုပဲကျွန်တော် lighting လေးတွေပေးရပါတယ် lighting theory တွေအတိုင်းပဲကျွန်တော် lighting လေးတွေကိုပေးရပါတယ်အဓိကကိုရိုက်ကူးမဲ့ object တွေ subject တွေစသဖြင့်ပေါ့နော်အဲ့ဒါတွေကို character လားတခြားသောတက်မဲ့လားတက်ရှိလားပုံမှန်မူတည်ပြီးတော့ lighting လေးတွေကိုလိုသလိုပေးလို့ရပါတယ်အဲ့မှာဒီ lighting ထဲမှာဆိုလည်း lighting မျိုးစုံရှိတယ်ပေါ့နော်ဒီ horizontal 2 pattern ကတော့ creation လုပ်တဲ့စတင်ဖန်တီးဖို့အတွက်ကိုအဓိကသူ့ကိုအသုံးပြုရခြင်းဖြစ်ပါတယ်အဲ့တော့ vertical 2 pattern ကိုကြည့်မယ်ဆိုတော့ vertical 2 pattern ကကြတော့ဒီပုံမှာကျွန်တော်တို့ create လုပ်ထားတဲ့ model လေးတွေကိုလိုသလို control လုပ်ဖို့အတွက်ကိုသူတို့ကိုသုံးရတာဖြစ်ပါတယ်ဒီမှာဆိုတော့ဒါ model move လေးတွေရှိပါတယ် model move လား object move လားဆိုတာကိုရွေးရတယ် model move ဆိုရင်တော့ကျွန်တော်ဒီ model တစ်ခုလုံးအတွက်ကိုကိုစားပြုခြင်းဖြစ်ပြီးတော့ object ဆိုရင်တော့ object တစ်ခုချင်းစီကိုပဲကိုစားပြုတာဖြစ်ပါတယ်အဲ့တော့လောလောဆယ်တော့ဒီ object နဲ့ model ဆိုတော့ရှုပ်ထွေးကောင်းရှုပ်ထွေးနိုင်ပါလိမ့်မယ် model နဲ့ object ကနောက်ပိုင်းကျွန်တော်တို့ကနောက်ပိုင်းသင်ခန်းစာတွေကြာရင်တော့ရှင်းလင်းလွယ်ကူသွားပါလိမ့်မယ်ဒါ model ဆိုတာကျွန်တော်တို့ကဒီ model တစ်ခုမှာကျွန်တော်တို့က object လေးတွေစိတ်ပိုင်းလေးတွေများစွာပါဝင်လေးရှိတတ်တယ်ပေါ့နော်အဲ့လိုသဘောမျိုးကိုကျွန်တော်လောလောဆယ်တော့မှတ်သားထားလို့ရပါတယ် model တစ်ခုဆိုဥပမာလူဆိုတဲ့ model တစ်ခုမှာဆိုရင်ဥပမာလက်စိတ်ပိုင်းခေါင်းစိတ်ပိုင်းခန္ဓာကိုယ်စိတ်ပိုင်းစသဖြင့် object လေးတွေပါဝင်တတ်တယ်
model နဲ့ object ဆိုတော့အဲ့ဒီဘောကြမ်းပြင်းกว่าတယ်ပေါ့နော်စသဖြင့်အဲ့လိုမျိုးအလွယ်မှတ်သားထားလို့ရပါတယ်ပြီးတော့အောက်ကတော့ texture နဲ့ပတ်သက်တဲ့ move တွေပေါ့နော် texture ကျွန်တော်ဒီမှာဆွဲပြီးတဲ့ခင်မှာ texture ဆိုတဲ့ကျွန်တော်တို့သူ့ရဲ့ model sorry သူ့ရဲ့ object တွေ model တွေပေါ်မှာနော်တင်မဲ့ color အရောင်သွေးပုံစံတွေကို shader တွေကိုကျွန်တော်ဒီ texture move နဲ့ကျွန်တော်ပြန်ပြီးတော့ကိုလိုသလိုအကြီးသေးနေရာရွှေ့တာပေါ့လုပ်လို့ရပါတယ်ပေါ့ဒီမှာ warp plane ဆိုလဲအဲ့လိုမျိုးပဲ warp plane ကကြတော့သူကဘယ်လိုလဲဆိုတော့ coordinate system ကိုကျွန်တော်မျိုးစုံရွှေ့တဲ့နေရာမှာသုံးခြင်းဖြစ်ပါတယ် warp plane တွေကတော့ဒီကကိုကဘယ်ဘက်ကိုဘယ်လိုမျိုးနေထားကိုကြိုက်တယ်လဲဘယ်လိုမျိုးမြင်ကွင်းကိုကြိုက်တယ်လဲဆိုတဲ့ပုံမှာမူတည်ပြီးတော့ warp plane တွေကိုသုံးရတာဖြစ်ပါတယ်အဲ့တဲ့ပို့ပြီးတော့အောက်ကတော့ point 2ဖြစ်ပါတယ်အဲ့တော့ modeling လုပ်တဲ့နေရာမှာတိတ်ကိုရေးပါတယ် tools လေး၃ခုဖြစ်ပါတယ် point 2ရယ် h2 ရယ် polygon 2ရယ်ပေါ့နော် modeling လုပ်တဲ့နေရာမှာဒီ၃ခုကတော့ကျွန်တော်မဖြစ်မနေထိတွေ့ကင်တွယ်နေရမှာဖြစ်ပါတယ်ပြီးသွားရင်တော့ဒီအောက်က enable exist ဖြစ်ပါတယ်ကျွန်တော် exist တွေကိုဒါလိုသလိုရွှေ့ပြောင်းမှုအတွက်ကိုဒီ tools လေးတွေကိုသုံးရတာဖြစ်ပါတယ်ဒါကတော့အောက်ကတော့ snap ဖြစ်ပါတယ် snap ဆိုတော့ object တွေကိုတစ်ခုနဲ့တစ်ခုကတ်ဖို့နော် exist တွေနဲ့တစ်ခုနဲ့တစ်ခုကိုကင်နဲ့ရွှေ့ပြောင်းတဲ့နေရာမှာတစ်ခုနဲ့တစ်ခုထိကတ်ဖို့အတွက်ကိုကျွန်တော်တို့ကသုံးလို့ရတယ်နော် tools လေးတွေဖြစ်ပါတယ်အဲ့တော့ horizontal toolbar နဲ့ vertical toolbar ဟာတစ်ခုနဲ့တစ်ခုကသူချိတ်ဆက်ပြီးတော့အသုံးပြုနေရမှာဖြစ်ပါတယ်အဲကြောင့်ဒီနှစ်ခုစလုံးကတော့အများတန်းကျွန်တော်တို့ထိတွေ့ကင်တွယ်နေရမယ် toolbar တဲ့နှစ်ခုဖြစ်ပါတယ်โอเคအခုရှင်းပြပေးသွားတာတွေကတော့ Cinema 4D software မှာအဓိကမဖြစ်မနေအသုံးများတဲ့သုံးနေရမယ် tools လေးတွေအကြောင်းပြောပြပေးသွားတာဖြစ်ပါတယ်ဒီ tools တွေကိုဒီတိုင်းကျွန်တော်တို့ကတစ်ခုချင်းစီပြောမှသာရှင်းလင်းမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ develop တွေကတော့ဒီ tools တွေကိုခြုံငုံပြီးတော့ပဲရှင်းပြပေးသွားခြင်းဖြစ်ပါတယ်နောက်ပိုင်း lesson တွေကြာရင်တော့ဒီ tools တွေကို object နဲ့သုံးလိုက်ရင်ဘယ်လိုမျိုးဖြစ်မယ်ဘယ်လိုမျိုးပြောင်းလဲမှုရှိမယ်ဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးတော့လည်းအသေးစိတ်ရှင်းပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ဗီဒီယိုမှာတော့ဒီလောက်နဲ့ပဲညှိနှိုင်းထားလိုက်ပါမယ်နောက်ဗီဒီယိုတွေကြာရင်တော့ထပ်ပြီးတော့ဆွေးနွေးကြပါမယ်